တဲ့လူကလည်းပြတ်မှာပေါ့ပြတ်ချင်လို့ပြတ်တာပေါ့နော်မပြတ်တဲ့လူကလည်းမပြတ်ပါဘူးသိရမလားတစ္ဆာတော့မဆိုခဲနဲ့ပေါ့လည်းဆိုတာပကံကြတော့လေလည်းဆိုရအချစ်ဆုံးမျိုးလို့ပြောလို့ရတယ်အကြိုက်ဆုံးမျိုးပေါ့နော်လွမ်းဆွစရာလည်းရှိမယ်အမတ်တရားဖြစ်စရာလည်းရှိမယ်ပေါ့နော်အဲ့လိုခံစားကြရတော့ဆုံးတယ်ပကံမှာဆိုမင်္ဂလာဆောင်တဲ့ခါကြလို့ရှိရင်လို့ပကံမှာလည်းဆောင်ကျင်လိုက်တာဆိုရယ်စိတ်ကူးတိတ်တိတ်လေးပါရမိသေးတယ်ဆိုတာပကံကြတော့လေဆိုတော့အချစ်ဆုံးမျိုးလို့ပြောလို့ရတယ်အကြိုက်ဆုံးမျိုးပေါ့နော်ပကံဆိုရင်ပိုးငငယ်တွေကလည်းအရန်သွားကျင်တယ်ရောက်ပြီးတော့လေပကံမှာအဲ့လိုအမြဲဆူတောင်းဖြစ်တယ်ပကံကိုအမြဲလာရပါစီပေါ့နော်အမြဲဆူတောင်းဖြစ်တယ်အဲ့ကြောင့်မလို့တစ်ခါလေဆိုရင်တစ်နှစ်ထဲမှာဟိုမရောက်ဖြစ်ဘူးဆိုရင်ပကံအနည်းဆုံးနှစ်ခေါက်လောက်ကတော့ရောက်ဖြစ်တယ်နှစ်တိုင်းလို့လို့ပေါ့နော်ဆိုတော့အဲကြောင်ပြောနေတာဆူတောင်းပြည်ရလားမသိဘူးဆိုပြီးတော့လေပကံကိုခဏခဏပြန်ရောက်ရပါစီဆိုပြီးတော့အဲ့တော့အကြောင်းမျိုးမျိုးနဲ့ပဲရောက်နေရဲ့အမတ်တရားတွေနဲ့ပေါ့နော်ချစ်တဲ့သူတွေနဲ့ရောက်တယ်မိသားစုနဲ့ရောက်တယ်အလုပ်ကိစ္စနဲ့ရောက်တယ်ရှိုးပွဲနဲ့ရောက်တယ်အဲ့လိုမျိုးပေါ့အကျိုးအကြောင်းမြောက်များစွာနဲ့ပဲတစ်နှစ်ကိုအနည်းဆုံးပေါ့ပြန်မြပေါ့မရောက်ဘူးဆိုရင်နှစ်ခေါက်လောက်ကရောက်ဖြစ်တယ်အဲ့တော့ပကံရဲ့ပကံကိုလည်းအရန်သဘောကျရဲ့အရင်လဲချစ်တဲ့မျိုးလေးဖြစ်နေရပါတော့အဲ့တော့အမတ်တရားအများဆုံးမျိုးလေးဖြစ်တယ်ပရိသတ်တွေကလည်းတစုဟိုကိုပကံမှာရိုက်တဲ့ပုံလေး music video လေးဆိုရင်ဟိုအရင်အပေးကြရပေါ့เนาะအဲ့လိုမျိုးဘာပုံလေးပဲတက်လာဆိုရင်တခြားမှာရိုက်တဲ့ထာထက်ပကံမှာရိုက်တာလေးဆိုရင်သူတို့ကပို့ပြီးတော့သဘောကျရပို့ပြီးတော့အပေးကြရဆိုတော့လေအဲ့နဲ့ဒီတစ်ခေါက်တစ်ချင်းကိုလည်းဟိုပကံမှာပဲရိုက်မယ်ဆိုပြီးတော့စဉ်းစားဖြစ်တာပေါ့အဲ့ဆိုတော့ဒီတစ်ခေါက်လည်းလို့ပကံမှာရက်20ကျော်လောက်ကားရရဇလန်းတွဲကိုမြင့်မြတ်နဲ့အဲ့ဟိုဇလန်းတွဲရိုက်နေတဲ့တန်လန်းနဲ့ဆိုတာစဉ်းစားမိတာပေါ့နော်ဟဲ့လို့ရောင်းလဆာနေတော့လို့ music video လေးတပုတ်ပေါ့နော်ပကံမှာအမတ်တရားရိုက်လိုက်မယ်ဆိုရယ်စိတ်ကူးရလာတာပကံမြို့ထဲမှာလိုက်ရရင်နဲ့ဆိုတော့အဲ့ဟာပကံဒီတစ်ခေါက်တော့ပကံရဲ့ရှုခင်းနေအလှတွေပြီးတော့ပကံမှာလို့လို့ရတဲ့ activities တွေပေါ့အဲ့လိုမျိုးအများဆုံးပါတဲ့တချင်းလေးတပုတ်ပေါ့နော်ဖန်တီးခြင်းနဲ့ဆိုပြီးတော့idea ရရတယ်ချက်ချင်းရိုက်လိုက်တာပေါ့ဟုတ်ဆိုတော့ကြောက်ရတယ်လို့ရှိတာပကံအဲ့လိုဇုံလေးတူသွားရင်ဒါပြက်တာတွေပါတယ်အဲ့လိုမျိုးကြောက်ရတယ်အဲ့လိုမျိုးပေါ့အများကြီးကျွန်တော်ကကြောက်ရရှိတယ်ဒါနေနဲ့အဲ့လိုမျိုးအမြင်ဆိုရင်အဲ့လိုတော့အဲ့လိုတော့လည်းမဟုတ်ပါဘူးအခုပြောမှပဲကြားဘူးပဲဟုတ်လားအဲ့လိုမျိုးပြက်တယ်ဆိုတာကတော့ဟိုပြက်တဲ့လူကလည်းပြက်မှာပေါ့ပြက်ချင်လို့ပြက်တာပေါ့နော်မပြက်တဲ့လူကလည်းမပြက်ပါဘူးသိရမလားတစ္ဆာတော့မဆိုခဲနဲ့ပေါ့အမတ်တရားတွေကတော့လို့ပကံရောက်တိုင်းရတော့ပေါ့နော်ဟိုအမတ်တရားတွေကလည်းအများကြီးရှိရမျိုးဆိုတော့ဟိုပကံရောက်တိုင်းတော့ဒီတစ်ခေါက်ရောက်လို့ရှိရင်အော်အရင်တော့ကဘယ်နေရာလေးတော့သွားခဲ့ဘူးတယ်ဘယ်ကိုတော့ရောက်ခဲ့ဘူးတယ်ဘယ်သူတွေနဲ့လေဘာနဲ့ဆိုတော့အဲ့ဒါတော့အမြဲတမ်းဟိုပြန်သတိရမျိုးတော့ရှိရပါရှင့်ဟုတ်ပကံကြတော့ဆိုတော့ဟိုတချင်းလေးဖြန်တီးရဲ့အမှဆိုဟိုကားရိုက်တာလဲခဏခဏရိုက်ရရဲပေါ့နော်ဆိုတော့အခုကြတော့လဲ music video ဆိုတော့အဲ့အရင်တော့ကပထမတစ်ပုတ်လဲရိုက်ထားတာလေးရှိရဲပေါ့ဆိုတော့အဲ့ဒါလေးနဲ့မတူအောင်လို့တော့ဒီ music video မှာတော့စူးစမ်းပြီးတော့ပေါ့မတူညီအောင်ဖန်တီးထားတာလေးရှိရဲပေါ့နော်ဒီတစ်ခေါက်ဆိုလို့ရှိရင်ဆိုတော့ sound twin လဲသွားတာဖြစ်တဲ့အတွက်ဒီလိုမိုးပြန်မှုပေါင်းနေပါရေး balloon စီနေပေါ့နော်ဒီတစ်ခေါက်တော့မိုးပြန်မှုပေါင်းမယ်စီးရုံပဲဆိုပြီးတော့မိုးပြန်မှုပေါင်းစီးခဲ့အဲ့ဒါလေးလည်းရိုက်ကူးထားရဲပေါ့နော်အဲ့လိုပကံမှာရိုက်ရတာတော့လေဘလောက်ပဲပင်ပန်းလေးဒီမျိုးလေးဖြစ်တဲ့အတွက်ကြောင့်မလို့ဟိုဆိုတော့ပျော်နေရပဲပေါ့ဟုတ်အဲမနှက်ညပေါ့နော်နှစ်ရက်တည်းရိုက်တယ်အဲ့လိုမနှက်အစိုးရပဲထားရိုက်တာဘာလို့ဆိုတော့နေထွက်တာနေဝင်တာပကံမျိုးရဲ့နေဟို sunrise ပေါ့နော်နေထွက်တာရေပြီးတော့နေဝင်တာရေပြီးတော့ဖျားရေမှာအဲ့လို night scene နေပေါ့နော်အဲ့အဲ့လိုမျိုးလေးတွေလည်းရိုက်ပြချင်တာဆိုတော့လေအစိုးရထားရိုက်တယ် night scene နေရောဆိုတော့လေတော်တော်ဆုံဆုံလင်းလင်းလေးပါအောင်ပြီးတော့ကြိုးစားထားပါရဲ့ရှက်အမတ်တရအဲ့ရိုက်အခုအမတ်တရဆိုတော့စဉ်းစားမိတာအဲ့တော့နေမကောင်းပကံဟိုအဲ့ music video ရိုက်တော့နေမကောင်းဖြစ်နေရနေမကောင်းဖြစ်ပြီးတော့အပူတွေများပြီးတော့မျက်လုံးထောင်နေရလဲနေရမျက်လုံးကဖွင့်လို့လုံးဝမရဘူးအဲ့လိုဖွင့်လိုက်တာနဲ့မျက်ရည်ကြအဲ့လိုခက်နဲ့ရိုက်ရတာပေါ့နော်အဲ့ဒါမျက်ရည်တုတ်ပြီးတော့နည်းနည်းခြောက်သွားတဲ့အချိန်ဆိုရိုက်ပြီးပြန်ကြပြန်အောင်အဲ့လိုမျိုးတွေပြမျက်လုံးကဖွင့်လို့မရတဲ့အချိန်လေးရှိဆိုတော့အဲ့တော်တော်လေးတော့အဆင်မပြေဘူးရိုက်တုံးရတော့ပေါ့နော်ထွက်လာရင်တော့အဲ့ဒါတော့မသိဘူးခုထိလည်းမကြည့်ရသေးဘူးကိုယ့်အကူကွာအဲ့တခုပဲအဆင်မပြေတာရှိရဲ့ကျန်တဲ့ရိုက်ကူးရေးပိုင်းနေ setting နေတော့ဟိုနည်းနည်းတိချာလေးလောက်ထားရဲဟို night scene တွေပါရီဆိုလဲ setting နေပေါ့နော်ဒီဖျားကြီးမှာအဲ့လိုဟိုစီမီးရအများကြီးနဲ့အဲ့လို setting နေနဲ့တိချာလေးတော့ရိုက်ကူးထားရဲရိုက်ကူးရေးပိုင်းမှာတော့အားလုံးအဆင်ပြေခဲ့ပါရဲ့ရှင့်ဟုတ်
အာပကံမရိုက်တဲ့အရှိရတဲ့ချင်းကတော့ဟိုအမြင်မှုကတော့ဟွာပေါ့နော်ပရိသတ်တွေကတော့အရင်သဘောကျတာပေါ့ရစုတဲ့ချင်းတွေထဲမှာဆိုရင်တော့ဟိုပထမဆုံးပကံမရိုက်တဲ့တဲ့ချင်းလည်းဖြစ်ခဲ့တာဆိုတော့လေဒီပကံရဲ့ဟိုအမှတ်နေရာလေးရဲ့ story လေးရဲ့ပေါ့နော်အာတဲ့ချင်းလေးရဲ့ဟိုပရိသတ်ကအရင်ဟိုသဘောကျပြီးအားပေးခဲ့ရပေါ့နော်ဟုတ်အာအဲ့တော့မတူအောင်လို့တော့စူးစမ်းပြီးတော့နောက်တစ်ပုတ်မှာတော့စူးစမ်းပြီးတော့ဖန်တီးထားပါရရှင့်ဟုတ်ရှင့်မှာတော့ယူအောင်ချစ်နေတယ်အခုကတော့အခုကတော့နောက်ထပ်ပြောအောင်လေးပေါ့နောက်ထပ်ပြောအောင်လေးပေါ့ချစ်တယ်ကြီးပဲပေါ့နော်ပကံနဲ့ပတ်သက်ပကံလည်းမတန်းချစ်ပဲကိုအချစ်တည်းကြီးပဲကိုကလည်းချစ်တတ်တယ်လေပကံကိုလည်းချစ်တယ်လေဒါကြောင့်ပါဟုတ်လားဆုတ်တရားများအောင်လားပကံနဲ့ပတ်သက်မှတ်တရားတော့ဆုတ်တရားများအောင်လားအဲလိုဒါမှမဟုတ်လည်းကောင်းတာရယ်ပျော်တာရယ်များအောင်လားအော်ဟိုလေခဏခဏသွားရတယ်ခဏခဏလည်းရောက်တယ်အဲ့လိုကိုယ့်အကူတရားရင်သွားတဲ့ခီးကြီးလည်းရှိရယ်ပေါ့နော်ကိုယ့်အကူလည်းသွားရတာရှိရယ်အလုံးနဲ့သွားရတယ်လည်းရှိရယ်ဆိုတော့ပကံကအမြဲရောက်ဖြစ်နေတာပေါ့နော်အမြဲမြောက်ဖြစ်နေရယ်ဆိုတော့အမှတ်ရလည်းအများကြီးပဲပေါ့နော်ခုနပြောလို့ဟိုဟိုဟာပေါ့ဟိုအမြဲတမ်းတော့ပျော်စရာကြီးပဲကောင်းစရာအကောင်းကြီးရာကြီးပဲလေဟုတ်ချင်မှာဟုတ်ပဲပေါ့နော်အလွမ်းဆွစရာလည်းရှိမယ်အမှတ်ရဖြစ်စရာလည်းရှိမယ်ပေါ့နော်အဲ့လိုခံစားချက်တော့စုံတယ်ပကံမှာဆိုဟုတ်ထောင်ကျင်တယ်အော်မင်္ဂလာဆောင်ရလားအဲဘလို့စဲဆိုအခုတနေ့ကမှဒီအင်တာဗျူးမဖြေခင်မှာအဲညီမလေးမမေးခင်မှာအဲ့လိုမင်းအော်လို့ဟိုကိုမြန်မာနိုင်ငံထဲမှာဆိုနေစုအကြိုက်ဆုံးမြို့လေးပေါ့နော်အဲ့လိုမြို့လေးဖြစ်နေတာဆိုတော့အဲ့လိုပကံမှာမင်္ဂလာဆောင်တဲ့ခါကြလို့ရှင်လို့ပကံမှာလဲဆောင်ကျင်လိုက်တာဆိုရယ်စိတ်ကူးတေးသေးလေးပါရမိသေးတယ်အခုလဲဒီတချင်းထဲမှာလဲနေစုအဲ့လို pre wedding ပုံစံမျိုးပေါ့နော် pre wedding ကိုလဲဒီပကံမြို့မှာ pre wedding လေးရိုက်တယ်ဆိုရယ်စုံနှွဲလေးပေါ့နော်အဲအဲ့လို taste လေးတစ်ခုလေးပါရယ်ရှင်ပကံမျိုးရဲ့အလှနဲ့ပေါ့နော်ဆိုတော့အဲ့အမျိုးလေးလည်းပါရယ်ဆိုတော့နေစုရဲ့စိတ်ကူးလေးပေါ့အဓိကတော့တချင်း music video ထွက်တယ်ဆိုတော့နေစုလုံးချင်တာလုံးဖို့အတွက်ပေါ့နော်နေစုရိုက်ချင်တာလေးရှိရယ်နေစုဖန်တီးချင်တာလေးရှိရယ်ပြီးတော့နေစုရဲ့စိတ်ကူးလေးပေါ့နော်အဲစိတ်ကူးလေးအဲ့လိုဟိုဒီတိုင်းတွတ်တွေးမိရဲ့စိတ်ကူးလေးရှိရယ်ပေါ့နော်အဲ့ဒါလေးကိုပုံဖော်ခြင်းလို့အဲအဲ့လို music video ဆိုတာထွက်ဖြစ်တာပေါ့နော်အဲ့တော့အဲ့ဒီထဲမှာလည်းနေစုရဲ့စိတ်ကူးလေးရဲ့အတွေးလေးရင်းနှီးရခံစားချက်ကလေးအများကြီးပါပါရယ်ရှင့်